မင်္ဂလာပါအခုတကာမှာတော့ WeChat account အသစ်ကိုဘယ်လိုဖွင့်ရမှာမသိသေးတဲ့သူများအတွက်ပေါ့နော် account ဖွင့်နေလေးကိုအခုဒီဗီဒီယိုမှာကျွန်တော်မျှဝေပြတော့မှာဖြစ်ပါတယ်ဟုတ်ပြီအရင်အဆုံးမှာကျွန်တော်တို့တည်ထားရမှာက WeChat account စဖွင့်လို့မယ်ဆိုလို့ရှိရင်ဖုန်းတစ်လုံးတည်းနဲ့ဖွင့်လို့မရပါဘူးဆိုတာကိုကြိုပြီးတော့တည်ထားဖို့လိုပါတယ်ပြီးတော့အချက်တူရဲ့ WeChat account ကနေအကူငွေကိုလည်းကျွန်တော်တို့လိုအပ်မှာဖြစ်ပါတယ်အကူငွေပေးသူရဲ့အကောင့်ကဒလာမှာတစ်ချိန်ပဲ register ကူငွေပေးနိုင်မှာဖြစ်ပြီးပိတ်ဆံတုံးနိုင်ရင်တော့အချိန်ပေါင်းများစွာကူငွေပေးလို့လည်းရတာပေါ့နော်။ Okay ကျွန်တော်ဗီဒီယိုမစသေးခင်နေ့ပြင်ငန်းဆိုင်ရာဘိုးတို့တာတွေကိုမမီရဲတာ strategy ဆိုနေရင်ကျေးဇူး channel ကို subscribe နေပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။ဟုတ်ပြီကျွန်တော်တို့ WeChat account တွေကိုစဖွင့်တော့မယ်ဆိုလို့ရှိရင် WeChat account လုံးဝမဖွင့်ရသေးတဲ့ဖုန်းနံပါတ်ရဲ့ Gmail account တစ်ခုရဲ့ဇူစီထားဖို့လိုအပ်ပါတယ်ခင်ဗျာကျွန်တော်တို့ထပ်ပြီးတော့တည်ထားရမှာက sign up ပြုလို့ရမယ့်ဖုန်းနံပါတ်မှာ Orido ကနဲ့ WeChat account ကိုလုံးဝဖွင့်လို့မရပါဘူးဆိုတာကိုမိတ်ဆွေတို့အားလုံးမှတ်သားပြုရှိချင်ပါတယ် Orido ကမဟုတ်တဲ့အခြား SIM card တွေနဲ့သာ sign up ပြုလို့ရပါမယ်နော် Like ကောင်းကောင်းဖိဖို့လည်းအရင်ကြီးကြည့်ပါတယ်အားကြောင့် VPN ကိုအရင်ချိန်ထားလိုက်ပါမယ်နော်ပြီးတော့ WeChat server ထဲကိုတွဲဝင်ပါမယ်။ Okay ဒီညမှာညဘေးရဲ့အောက်က sign up ဆိုတာကိုနှိပ်လိုက်ပါ။ပြီးတော့အဲ့လိုပေါ်ပါက Facebook account နဲ့တန်းချစ်ချင်းရင် Facebook ကိုယူပါ။ကျွန်တော်ကတော့ mobile ဆိုတဲ့ဟာကိုပဲယူလိုက်ပါမယ်နော်။ဒီညမှာကတော့အပေါ်ဆုံးက name ဆိုတဲ့နေရာမှာကိုထားခြင်းနဲ့နာမည်ကိုရေးထည့်လိုက်ပါ။ပြီးတော့ country ဆိုတဲ့နေရာမှာမြန်မာဖုန်းနံပါတ်နဲ့ register လုပ်ရမှာဖြစ်လို့မြန်မာနိုင်ငံကိုပဲတွဲယူပြလိုက်ပါနော် Okay ဖုန်းနံပါတ်ပြရမယ့်နေရာမှာ origin number မဟုတ်ရဲအချက်နံပါတ်ကိုပဲထည့်ပြရပါမယ်နော်ပြီးတော့ password ကိုရေးပါဒီအောက်ဆုံးကအမှတ်လေးကိုချပြီးတော့ accept and continue ဆိုရအောင်နှိပ်ပြီးဆက်သွားပါမယ်နော်ဟုတ်ပြီအခုလိုမျိုးနဲ့ပို့လာပြီဆိုရင်အောက်ကအမှတ်ချက်လေးကိုထပ်လုပ်ပြီးတော့ next နဲ့ဆက်သွားပါမယ်နော်ဟုတ်ပြီအဲ့လိုအဝိုက်လည်နေပြီဆိုရင်ခဏလောက်ဆုံးပြရပါမယ် Okay ဒီညမှာအောက်က start ဆိုတဲ့ဟာကိုနှိပ်ရပါမယ်နော်ဒီကပုံပိုက်စားလေးကိုတနေရာတည်းမှာထားပါမယ်ပြီးတော့ဒီနေရာဆိုရင်ကျွန်တော်တို့အသုံးပြုရမယ် Gmail address ကိုဖြည့်ရမယ့်နေရာဖြစ်ပါတယ်မိတ်ဆွေအသုံးပြုရမယ် Gmail address ကိုဖြည့်လိုက်ပါဖြည့်ပြီးတော့ပြီဆိုရင်အောက်မှာရှိတဲ့ okay ဆိုတဲ့စာကိုဆက်နေပါနော်email verification ဆိုတဲ့နေရာကိုရောက်ရင်ဒီနေရာဟာအရင်တည်းထားရပါမယ်နော် WeChat server ကိုဖုန်းရဲ့ back key နဲ့လုံးဝမထွက်ရပါဘူးရဖုန်းရဲ့ home key နဲ့ပဲထွက်လိုက်ပါနော်ပြီးရင်တော့ Gmail server ထဲကိုတဝင်လိုက်ပါအဲ့နေရာမှာ message ချလာပါမယ်ဟုတ်ပြီအပေါ်ဆုံးက WeChat team ဆိုတဲ့စာကိုနှိပ်ပါပြီးတော့အောက်ဘက်ကိုဆွဲပါအဲ့နေရာမှာ please click here ဆိုတဲ့စာကိုနှိပ်ပါနော်Okay အဲ့လိုအမှတ်ချက်လေးပို့လာပြီဆိုရင်ရပါပြီ WeChat server ထဲကိုပြင်ဝင်လိုက်ပါနော် Okay အခုနောက်မှာ Gmail address တည်ပြုပြီဆိုတော့စနေပါနော်ပြီးရင် QR code တစ်ခုပို့လာပါမယ်
โอเคဒီနေရာမှာဒီက QR code ဟာဆိုရင် time out ဖြစ်တယ်လို့အကူငွေပြမြေတို့ကအလေးမြတ်ကိုငွေပြဖို့လိုပါတယ်ခင်ဗျာအကူငွေပြမြေတို့ရဲ့ WeChat server တက်ကိုဝင်ပါမယ်ပြီးရင်ညာဘက်အပေါ်ဆုံးကအပေါင်းကိုနှိပ်မယ်အဲ့ဒီမှာ second ဆိုတာရှိပါတယ် S ကနေအခုနော် QR code ကိုကျွန်တော်တို့ second ဖတ်မှာဖြစ်ပါတယ်နာလေးဆောင်ပါဟုတ်ပြီအကူငီးပြိမဲ့တို့မှာအိုကေလေးပေါ်လာရင်အိုကေနဲ့ဆင်းနေပါတော့တကယ်လို့ turn out ဖြစ်သွားခဲ့ပြီဆိုရင်တော့အကူငီးပြိမဲ့တို့ရဲ့ chess conservation search နေရာမှာ widget term လို့ရရှာပြီး help friend register နေရာကနေအကူငီးပြိလို့ရပါသေးတယ်ခင်ဗျာအရေးကြီးဆုံးကကျွန်တော်တို့ sign up လုပ်နေတော့မှာကျွန်တော်တို့ဖုန်းရဲ့ backend နဲ့လုံးဝမထွက်ဖို့ပါပဲအခုလိုမျိုးနဲ့ဖက်ဖက်စလုံးမှာအမှတ်အစိမ်းလေးပေါ်လာရင်ရပါပြီ close ကိုနှိပ်ပြီးတော့ကျွန်တော်တို့ဆက်သွယ်လို့ရပါပြီနော် back to sign up နဲ့ဆက်သွယ်လိုက်ပါ okay ဒီနေရာကတော့နောက်ဆုံးအဆင့်ဖြစ်ပါတယ်ကျွန်တော်တို့အသုံးပြုခဲ့တဲ့ဖုန်းနံပါတ် message ထဲမှာကိုတစ်ခုချက်လာပါမယ်အကူကူဒီနေရာမှာကျွန်တော်တို့ရေးပြရမှာဖြစ်ပါတယ ဒါကျွန်တော်တို့ WeChat account အသစ်တစ်ခုကိုပြင်ဆင်တော့ပါပြီ အခုဒီ video လေးကိုမစ်ဆွေတို့ကြည့်စုပြချင်အားဖြင့် WeChat account အသစ်တစ်ခုဖွင့်တတ်သွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာအားလုံးပဲအရှင်ပြည်ပြည်လေးနဲ့ဖွင့်နေကြပါစေဗျာ